ဒီနေ့မန္တလေးမြို့မှာကျင်းပတဲ့အခမ်းအနားဟာ1300ပြည့်ရေးတော်ပုံစင်ရင်တုအထိမ့်မှတ်ဖြစ်တယ်လို့မန္တလေးမှာအင်္ဂလိပ်ကိုလိုနီအစိုးရကိုဆန့်ကျင်ဆန္ဒပြခဲ့တဲ့အတွက်ကြာဆုံးသွားကြတဲ့အာဇာနည်18ဦးကိုဂုဏ်ပြုတဲ့အခမ်းအနားလည်းဖြစ်ပါတယ်အခမ်းအနားကိုမန္တလေးတိုင်းဒေသကြီးနဲ့အထက်မြန်မာပြည်ကယဟန်တန်ကားတွေကျောင်းသားတွေလယ်သမားတွေအလုသမားသမဂ္ဂတွေနိုင်ငံရေးပါတီတွေနဲ့လူမှုရေးအသင်းအဖွဲ့တွေစုပေါင်းပြီးမန္တလေးမဟာမြတ်မြို့နီဖျားကြီးအနောက်ဖက်မြို့ကနေစစ်စိုးရလက်ထက်တစ်လျှောက်လုံးနှစ်ပေါင်းတော်ကြာပိတ်ပင်ထားခြင်းခံခဲ့ရတဲ့အာဇာနည်ဗိမာန်အထိချီတက်လမ်းလျှောက်ပြီး1300ပြည့်ရေးတော်ပုံအတွင်းကကြာဆုံးခဲ့တဲ့အာဇာနည်18ဦးကိုအလေးပြုခဲ့ကြပါတယ်။ကြာဆုံးခဲ့တဲ့ရဟန်းတန်ကာနဲ့လူပုဂ္ဂိုလ်18ဦးကိုဂုံပြုတဲ့မော်ကွန်းကြောက်စာကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်သဘာပတိအဖွဲ့ဝင်ဟန်တာရီဦးဝင်းတင်ကဖွင့်လှစ်ပေးခဲ့ပြီး1300ပြည့်ရေးတော်ပုံကာလကအင်္ဂလိပ်တွေကိုတော်လန်တိုက်ပွဲဝင်ခဲ့တဲ့စိတ်ဓာတ်တွေကိုမွေးမြူကြဖို့ဒီနေ့အခမ်းအနားမှာပြောကြားခဲ့ပါတယ်။ဒီဘောင်များကဒီဘောင်များကကအွက်ကြီးချစ်တယ်လာကြတယ်။လူမားချစ်တယ်လာတယ်။လူမားချစ်တယ်လာကြတယ်။ဒါတော့တိတ်သွားတယ်။ကျွန်တော်မတွေ့တော့ဆရာတို့ကငါလေးကအများကြီးကိုကြောက်ရွံ့ပြောချင်တာဖြစ်ပါတယ်။အဲ့တော့သို့တော့ကျွန်တော်ဒီလိုစိတ်ဓာတ်မျိုးကိုဆက်ပြီးဝေးသွားအောင်ပါပါ။ပြီးရောဘုရားမပြီးရဘူးဆိုတော့ကျွန်တော်ဘုရားပြောချင်ပါတယ်။ဒီနေ့အခမ်းအနားကိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဒေါအောင်ဆန်းစုကြည်ကလည်းတဝန်လွှာပေးပို့ခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်က1300ပြည့်ရေးတော်ပုံဟာတတိုင်းပြည်လုံးနဲ့ဆိုင်တဲ့ရေးတော်ပုံဖြစ်တဲ့အတွက်နိုင်ငံအနှံ့ကျင်းပကြတာသဘာဝကျကြောင်းနဲ့မန္တလေးမှာအာဇာနည်18ဦးကြာဆုံးခဲ့တဲ့အဖြစ်အပျက်ဟာလည်းအရေးကြီးတဲ့အထိမ့်အမှတ်တစ်ခုဖြစ်တယ်လို့ဖော်ပြထားပါတယ်။တိတ်မကြသေးတဲ့ဒီမိုကရေစီရေးတော်ပုံတွေမှာလည်းမန္တလေးမြို့ကယဟန်ရှင်လူတွေရဲ့ပါဝင်လှုပ်ရှားမှုတွေဟာအလွန်ရေးကြီးတဲ့အခမ်းကဏ္ဍမှာဆက်လက်တည်ရှိနေတာအထင်ရှားပဲဖြစ်ကြောင်းနဲ့ဒီနေ့အခမ်းအနားတွေဟာမြမလွတ်လပ်ရေးနဲ့ဒီမိုကရေစီလှုပ်ရှားမှုအစဉ်အဆက်ကိုရောင်ပြန်ထင်ဟပ်စေတဲ့အခမ်းအနားပဲလို့တဝန်လွှာမှာပါရှိပါတယ်။ဒီနေ့အခမ်းအနားရဲ့ထူးခြားချက်နဲ့ပတ်သက်ပြီးပြည်ခရိုင်ငင်းချမ်းရေးကွန်ရက်ကဦးချစ်ဆောင်ဦးကအခုလိုပြောပါတယ်။မန္တလေးမှာ1300ပြည့်ကျင်းပါတယ်ဒီရွေးချက်ကတော့ပို့ပြီးတော့နှက်ဆိုင်တယ်ဘာလို့လဲဆိုတော့ဘောင်းကြောကြာဆုံးပြီးတော့ရင်ဒီမှာမန်လေးဟိုသွေးဆက်တွေကူးပြီးတော့ကျွန်တော်တို့ရန်တော်ဟိုခုနှစ်ပါးနဲ့လူပုဂ္ဂိုလ်10ဦးပေါ့ဗျာအသက်ဆုံးသွားတဲ့ပွဲလည်းပဲဖြစ်တယ်ကျွန်တော်တို့ထောင်းသွားပြီးစိတ်ဓာတ်အပြင်ကိုနေချက်ကိုဒူးမထောက်လက်မပြောက်ဖဲနဲ့တော့တော်လန်းပြီးတော့ရင်အသေးခံသွားတဲ့အာဇာနည်စိတ်ဓာတ်ကိုပါကျွန်တော်တို့မြင့်မြတ်ပါပါလွှင့်ထူပြီးတော့နောက်မျိုးဆက်အနေနဲ့မိမိတို့ရဲ့ငြိမ်းချမ်းရေးအမျိုးသားလွတ်မြောက်ရေးတွေအတွေ့နော်ဟိုအလံမလဲတဲ့စိတ်ဓာတ်နဲ့ဒူးမထောက်လက်မရောက်ခွင့်နဲ့ဆက်သွားနိုင်မှု message တွေကိုကျွန်တော်တို့ပေးလိုပါတယ်1938ခုနှစ်နိုဝင်ဘာလ30ရက်နေ့မှာ6ရည်နှံမြေအလုသမားကောင်းဆောင်အာလာဝကသခင်ဖိုးလာကြီးနဲ့ဒုဗမာအစည်းအရုံးဝင်သခင်တွေဦးဆောင်ပြီး6ရည်နှံမြေကနေမိုင်400ဝေးတဲ့ရန်ကုန်မြို့ထိချီတက်ခဲ့ကြပြီးအလုသမားနဲ့လယ်သမားအခွင့်အရေးတွေအတွက်တောင်းဆိုခဲ့ကြရာကနေရန်ကုန်မန္တလေးစတဲ့မြို့ကြီးတွေမှာ1300ပြည့်ရေးတော်ပုံဆန္ဒပြပွဲတွေဖြစ်ခဲ့ရာကရေးတော်ပုံနေ့ကိုသတ်မှတ်ခဲ့ကြတာလို့သိရပါဗျ။ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများသတ်မှတ်ကအဖွဲ့ချုပ်အထက်မြန်မာပြည်ရဲ့လုပ်ငန်းကော်မတီဥက္ကဋ္ဌကိုမင်းခန့်ကအင်္ဂလိပ်လက်အောက်က1300ပြည့်ရေးတော်ပုံဟာဒီမိုကရေစီစနစ်တစ်ခုကိုတောင်းဆိုတာဖြစ်ကြောင်းနဲ့လက်ရှိမြန်မာနိုင်ငံရေးဟာလည်းဒီမိုကရေစီရနေပြီလို့ပြောလို့မရသေးကြောင်းပြောပါဗျ။1300ပြည့်ရေးတော်ကတော့ကျွန်တော်တို့နည်းရဆန့်ကျင်ရေးကိုတိုက်တုပ်ဖို့ဖြစ်ခဲ့တယ်။နေကျဆန်းနေဆိုရတယ်ဒီမိုကရေစီအတွက်သွားတာဗျာဒီမိုကရေစီတိုက်ပွဲအတွက်သွားတယ်။အခုချိန်ထိကလည်းကျွန်တော်တို့ကဒီမြန်မာနိုင်ငံဒီမိုကရေစီတိုက်တဲ့ဟိုပဲဥတည်နေရတယ်ပေါ့။အခုချိန်ဒီမိုကရေစီမရသေးဘူးလို့ကျွန်တော်ယုံကြည်တယ်။အဲ့ဒီအတွက်ဒီလိုဒီမိုကရေစီတိုက်ပွဲအတွက်အသက်ပေးသွားတဲ့အာဇာနည်ဖြစ်တဲ့ဒီ1300ပြည့်ရေးတော်ပုံရောပြီးကြတော့ဟို88တခြားလုံးဖြတ်တန်းခဲ့တဲ့အာဇာနည်ပေါ့။အားလုံးအတွက်ဟိုဒီကတော့ဂုံပြူးတယ်လို့ဝမ်းနေခြင်းထိမ့်မဲ့ပေါ့အောင်းမေတ္တရာရဲ့ထိမ့်မဲ့ပြီးကြတော့ဒီမိုကရေစီရဖို့တိုက်ပွဲဆက်ဝင်အောင်မယ်ဆက်ပြီးဒီမိုကရေစီအတွက်ဆက်ပြီးတော့ကြိုးပမ်းရအောင်မယ်တော်လှန်ရေးဆက်ရှိနေသေးတယ်ဆိုတာကျွန်တော်ဒီလိုပဲထင်မြင်နေတာ1300ပြည့်ရေးတော်ပုံကရရှိခဲ့တဲ့နိုင်ငံရေးသင်ခန်းစာတွေစုစည်းညီညွတ်မှုတွေစိတ်ဓာတ်ခွန်အားတွေနဲ့အတူရှေ့ဆက်လျှောက်လန်းနေတဲ့ဒီမိုကရေစီလှုပ်ရှားမှုခီးလမ်းမှာလဲမန္တလေးကယဟန်ရှင်လူပြည်သူလူထုလူရန်စာအတီတီဆက်လက်ပါဝင်လျှောက်လန်းကြအောင်မယ်ဆိုတာယုံကြည်ကြောင်းလဲဒေါအောင်ဆန်းစုကြည်ပေးပို့ထားတဲ့တဝန်လွှာမှာဖော်ပြထားပါတယ်။1300ပြည့်ရေးတော်ပုံအတွင်မန္တလေးမြို့မှာကြာဆုံးခဲ့တဲ့18ဦးရဲ့ဗိမာန်ကိုအများပြည်သူတွေကြည်ရှုခွင့်မရအောင်စစ်အစိုးရက1989ခုနှစ်ကနေ2012ခုနှစ်အထိ23နှစ်ကြာချိတ်ပိတ်ထားခဲ့ပါတယ်။အဲ့ဒီအာဇာနည်ဗိမာန်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများသတ်မှတ်ကနေလူမှုရေးအသင်းအဖွဲ့တွေစုပေါင်းပြီးပြီးခဲ့တဲ့2011ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာတွားရောက်ခုတ်ထွန်ရှင်းလင်းဖော်ထုတ်ခဲ့တာလို့သိရပါတယ်ခင်ဗျာ။